the name of the Father, and of the Son, and of the Holy Spirit. Mary, help of Christians. In 1809, Napoleon's men entered the Vatican, arrested Pius VII, and brought him in chains to Grenoble, and eventually to Fontainebleau. His imprisonment lasted 5 years. The Holy Father vowed to God that if he were restored to the Roman See, he would institute a special feast in honor of Mary. Military reverses forced Napoleon to release the Pope, and on May 24th, 1814, Pius VII returned in triumph to Rome. 12 months later, the Pope decreed that the Feast of Mary, Help of Christians, be kept on 24th of May. Mary, Mother of the Church. The title Mother of the Church, Mater Ecclesiae, was first used by Brennengout, Bishop of Treves, 1125, in his writings. Later, authors such as Saint Antonius, Archbishop of Florence, 1458, and Saint Lawrence Giustiniani, 1455, also invited the Church to venerate Mary as her mother. My dear brothers and sisters, in communion with the Holy Father, following the example of the first Christians, communities in this time of great trial, we lift up to the Lord, through the intercession of the Blessed Virgin Mary, unceasing supplications for the end of the pandemic. Today in particular, at this shrine of Our Lady of Lourdes, Nyaulebe, we wish to pray for the COVID-19 pandemic, and all those who provided essential services. May these candles lit from the candle that burns before the image of Our Lady may illuminate and transform this moment of darkness into an aurora of a new light. We invite all those who follow us through our web channels to join spiritually to the recitation of the Holy Rosary with their families. Cristiano are my mother, Mero de Kemapweni. Townshia Kokuni, Napoleon Yepeto Damiaha, Tatamamia Poihamin GPU, Vatican Nandogani, Tanjuka Pansipi, Green Noble, Fontainebleau Yati Dama, a Jane Chata Kepare. A Jintown Dema, Nani Nikayare Chemaro, a Jintown Dega Nilumia B, Roma Mugo Pianyang Mesoyin. Mero the Kemago Gompume Puero de Kugo, Jimpa Pimelu, Tandatan, Puke Pare. That way Pongan Taja Murine P. Arija, Townshia Saliku, Milana Selia Nimaro, Napoleon Ha, Poyhamiji Tatamamia Piugo, Yoma Mudodu, Janle Posang, Pika Pare. Mimi Lumia Chintin, Peter Milana Selia Nimaro, Poyhamiji Ha. Mimi Mero the came up on my tashi, Gri time, Mero go computer option,
ဒီနေ့ကိုခရိယန်တို့အားမိုင်းမသောမေတော်သခင်မပွဲနေ့ဖြင့်သတ်မှတ်ကျင်းပစေခဲ့တာဖြစ်ပါတယ်။တပန်းနိုဝင်ဘာ21ရက်1964ခုဒုတိယဗာတီကန်ကောင်စီကျင်းပနေတဲ့အချိန်မှာပုပ်ရဟန်းမင်းကြီးဆဋ္ဌမမြောက်ပေါလုဟာမေတော်ကိုဂုဏ်ပြုဖို့ပုံမအားကိုယုံကြည်နိုင်ဖို့နဲ့ကောက်ွယ်နှစ်သိမ့်မှုတွေခံစားရရှိနိုင်ဖို့ Mary Mother of the Church မေတော်အသင်းတော်ရဲ့မိခင်ပွဲနေ့ဖြစ်လဲမေလ24ရက်နေ့ကိုသတ်မှတ်ကျင်းပစေခဲ့တာဖြစ်ပါတယ်။ချစ်လာစွာသောညီကိုမောင်နှမအပေါင်းတို့ပုပ်ရဟန်းမင်းကြီးဖရန်စစ်အရှင်သူမြတ်ရဲ့လမ်းညွှန်မှုနဲ့အညီဒုက္ခအခက်ခဲရောက်တိုင်းမေတော်သခင်မရဲ့အစမ်းထွက်လာတဲ့ဂျာဝင်ဆုတောင်းမှုကိုအားကိုယုံကြည်ခဲ့ကြတဲ့ရှေးဦးခရစ်ယာန်များရဲ့ဘဝပုံစံကိုအတူယူရင်းယနေ့ကမ္ဘာတဝန်းမှာရင်ဆိုင်နေကြရတဲ့ COVID-19 ကပ်ရောဂါဆိုးကြီးအလင်းအမြန်ပျောက်သွားနိုင်ဖို့နီလန်းမျိုးစုံနဲ့လိုအပ်နေတဲ့နေရာတိုင်းမှာအကူအညီပေးနေသူများဖျားသခင်ရဲ့ကောင်းကြီးမင်္ဂလာပုံမခံစားကြရဖို့နဲ့ကမ္ဘာတဝန်းလုံးနဲ့မြန်မာပြည်ကြီးမှာတရားမျှတမှုစီလုံးမှုငြိမ်းချမ်းမှုတွေအမြန်ဆုံးရရှိနိုင်ဖို့အတွက်ယနေ့ညောင်လေးပင်မြို့မေတော်သခင်မလူမေတော်သခင်မထံပါမှာကျွန်တော်တို့အတူတကွအတနာခံဆုတောင်းစိတ်ပတိစိတ်ကြပါမယ်။မေတော်သခင်မရဲ့ဆင်းတုတော်ရှိမှထူးညှိထားတဲ့ဖျောင်းနိုင်ရဲ့အလင်းများဟာကျွန်တော်တို့ကမ္ဘာလူသားတွေကြုံတွေ့နေရတဲ့ယောဂဗျာထူပြောခြင်းစိုးရင်တောကရောက်ခြင်းဆိုတဲ့အမှောင်ထုမှအနာယောဂကင်းစင်ခြင်းမေတ္တာတရားပြည့်ဝခြင်းငြိမ်းချမ်းသာယာခြင်းဆိုတဲ့တောက်ပတဲ့အနာဂတ်များသို့ပြောင်းလဲပေးနိုင်ပါစေကြောင်းကျွန်ုပ်တို့နဲ့အတူအွန်လိုင်းမှာလည်းပဲပါဝင်ဆုတောင်းကြဖို့ဖိတ်မှန်တကပြုအပ်ပါတယ်။အလုံးစုံတတ်နိုင်တော်မူထသောမုံမြေတို့ဖန်ဆင်းတော်မူထသောခမည်းတော်ဖျားကိုကျွန်တော်ယုံကြည်လေးမဲ့ခြင်းရှိပါသည်ခမည်းတော်၏တပါးကြီးတော်သားတော်ယေရှုခရစ်သူကျွန်တော်သခင်တည်တန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေယူတော်မူ၍ကညာမာရိယမှဖားမြင်တော်မူသည်ပုံစံပီလာတုမင်းလက်ထက်ဒုက္ခစတေယကျင့်ခံတော်မူ၍တခြင်း၌တတသဖြင့်အသက်တော်ထွက်၏အလောင်းတော်ကိုတွင်ကြူသည်အောင်းနေရာရတ်တို့ဆင်းကြတော်မူ၍တတရားနေ့တွင်တေသူတို့အစုမှရှင်မြန်ထမြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၏အလုံးစုံတတ်နိုင်တော်မူသောခမည်းတော်ဘုရား၏လက်အပမထိုင်နေတော်မူသည်ထိုမှရှင်သူတေသူတို့ကိုဆင်စေကြောတော်မူကြွလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုလည်းကျွန်ုပ်ယုံကြည်လေးမြတ်ခြင်းရှိပါ၏ကောင်းငင်ဘုံ၌ကင်းဝတ်တော်မူသောကျွန်ုပ်တို့၏အဖကရောဤနာမတော်အားယုတိလေးမြတ်ခြင်းရှိပါစေတော်ကရောဤနိုင်ငံတော်တည်ရောက်ပါစေတော်ကောင်းငင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကရောဤအလိုတော်တည်ပြည့်စုံပါစေတော်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကာတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂ
ကုန်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကင်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ခမည်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဖုံးတော်ကုန်းတော်ရှိပါစေပထမဝမ်းမြောက်ပွဲရနည်းနည်းလာစွာသောချက်၌ကောင်းကင်တမန်တော်ကမာရိယာအမိန့်တော်ပြန်သည့်အကြောင်းကိုဆင်ခြင်ကြစို့မာရိယာကလည်းဤမှုရာသည်မိတို့ဖြစ်နိုင်မည်နှင့်ကြောင်းမူကားကျမ၌ခင်မွန်းမရှိပါဟုကောင်းကင်တမန်တော်အားဆိုလေ၏ထိုကကောင်းကင်တမန်တော်ကဝိညာဉ်တော်သည်သင်ပေါ်ဆင်းသက်လိမ့်မည်မြင့်ဆုံးသောအရှင်တကူတော်သည်လည်းသင်ကိုလွှမ်းမိုးတော်မူလိမ့်မည်ထို့ကြောင့်သင်မဖွားမြင်လက်တန့်သောသူငယ်သည်တန့်ရှင်းမြတ်မြတ်ပြီးဖရာသခင်သားတော်ဟုခေါ်ဝေါ်ခြင်းကိုခံရလိမ့်မည်ဖရာသခင်မတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိဟုမိတ်ဆိုလေ၏ဆလာစောတော်ညီကိုမောင်တို့အပေါင်းတို့အဘောက်ကျမ်းခန်းကြီး78အပိုက်14မှာဟာဝရဖရာမတတ်နိုင်သောအမှုတစ်စုံတစ်ခုရှိသလောချင်းချက်သောပွားချိန်စေသောအခါတင့်စီသောငါပြန်လာ၍စားရသည်သားကိုရလိမ့်မည်ဟုထာဝရဘုရားသည်အာဗြဟံအားမိန့်တော်မူ၏အလားတူပဲရှင်လုကာခန်းကြီး1ပိုက်30မှာဘုရားသခင်မတတ်နိုင်သောအရာတစ်စုံတစ်ခုမျှမရှိလို့မေတော်ကိုလည်းကောင်းကင်တမန်တော်ကအတည်ပြုရှင်းပြပေးခဲ့ပြီးဘုရားရှင်ရဲ့မိခင်ဖြစ်ဖို့ကမ်းလှမ်းဖိတ်ခေါ်ခဲ့ပါတယ်။အာဗြဟံကဓမ္မဟောင်းကိရှိလူသားအပေါင်းတို့ရဲ့ဖခင်ဖြစ်လာခဲ့ပြီးမာရိယာသခင်မကဓမ္မသစ်ကာလမှာယုံကြည်သူအပေါင်းတို့ရဲ့မိခင်ဖြစ်လာခဲ့ခြင်းတွေရဲ့အဓိကအကြောင်းဟာဘုရားသခင်ရဲ့ကျေးဇူးတကူတော်ကိုအကျဉ်းမဲ့ယုံကြည်ပုံအပ်နိုင်ခဲ့လို့ဖြစ်တယ်။အာဗြဟံနဲ့မာရိယာသခင်မတို့နှစ်ဦးစလုံးဟာဘုရားရှင်အပေါ်မှာလုံးလုံးလျားယုံကြည်ကိုးစားခြင်းကိုဥစွာဖော်ပြကြပြီးနောက်မှအလိုတော်ကိုနားလည်သဘောပေါက်ဖို့အားထုတ်ခဲ့ကြပါတယ်။ညီကိုမောင်နှမပေါင်းတို့ယုံကြည်ခြင်းနဲ့ပြည့်ဝသူဟာနာခံတတ်သူဖြစ်ပြီးနာခံတတ်သူဟာယုံကြည်ခြင်းရှိသူဖြစ်ကြောင်းကိုယ်စီနှလုံးသွင်းရှုမှတ်ကြပါစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်အာရှတိုက်ကြီးအတွင်မိသင်းနေထိုင်ကြသူအားလုံးတို့သည်လူသားချင်းချင်းအားဖျားရှင်သားသမီးများအဖြစ်ရှုမြင်၍ချစ်ခင်ရင်းနှီးကြကကရုဏာတရားနှင့်ငြိမ်းချမ်းစိုးမိုးသောနယ်မြေတစ်ခုဖြစ်လာစေရန်ထူးသဖြင့်မိမြန်မာနိုင်ငံတော်၏ငြိမ်းချမ်းရေးအတွက်ရည်ရွယ်ဆုတောင်းပေးကြပါစို့ကောင်းကင်ဘုံ၌ကျေးဝတ်တော်မူသောကျွန်တော်တို့ဖာကိုရောဤနာမတော်အားယိုသည်လေးမြတ်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးပေါ်၌လည်းကိုရောဤအလိုတော်သည်ပြည့်စုံပါစေသောဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂ
ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မူမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသတ်ယူတော်မူသောယေရှုသည်လည်းမူမြတ်တော်မူသည်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ဂုဏ်တော်ရှိပါစေ။အိုယေရှုကျွန်တော်တို့၏ပြစ်များကိုခွင့်ချမ်းသာပေးသနာတော်မှာငရဲမိဓမ္မကျွန်တော်တို့ကိုကယ်တော်မူပါဝိညာဉ်များကိုတနာတော်မူပါသူသည်ဖြင့်ကရိတနာခြင်းကိုလူလားနေသောဝိညာဉ်များကိုမူကောင်းကင်သို့ပို့ဆောင်တော်မူပါတရားဝမ်းမြောက်ပေါ်ရာနည်းနည်းစွာသောချက်၌မာရိယာသည်အဲလိဇဘက်ကိုနှုတ်ဆက်ရန်ကြွတော်မူသည့်အကြောင်းကိုဆင်ခြင်ကြစို့ထိုအခါအဲလိဇဘက်သည်ဝိညာဉ်တော်မြတ်နှင့်ပြည့်ဝလျက်ကျဲသောအတန်ဖြင့်ကြွေးကြော်သည်ကားသင်သည်မိန်းမတကားတို့တွင်မြတ်သောမင်္ဂလာရှိသူဖြစ်၏သင်ဝမ်းတွင်မှအသီးတော်သည်လည်းမင်္ဂလာရှိတော်မူ၏ကျမသခင်မေတော်သည်ကျမထံသို့ကြွလာသောကျေးဇူးတော်ကိုကျမသည်အဘဲကြောင့်ခံထိုက်ပါသနည်း
မိမိအားသာဝရဖျားမိတ်တော်မူသောစကားသည်ပြည့်စုံလိမ့်မည်ဟုယုံကြည်သောမိန်းမသည်မင်္ဂလာရှိ၏ဟုဆိုလေ၏ဒီကုံမောင်နှမပေါင်းတို့ထွက်မြောက်ရာကျမ်းခန်းကြီး40မှာဘုရားသခင်ကမိုးဆက်ကိုပရိသတ်စုဝေယတဲတော်ကိုဆောက်လုပ်ဖို့တဲတော်ထဲမှာသက်သေခံချက်သက်တာကိုထားရှိဖို့ခြားလိုအပ်ချက်များကိုပြင်ဆင်ဖို့ညွှန်ကြားချက်များပေးခဲ့ပါတယ်။ခန်းကြီး40ပိုက်34မှာထိုအခါမိုးသိမ်သည်ပရိသတ်စုဝေယတဲတော်ကိုလွှမ်းမိုး၍သာဝရဘုရား၏ဘုန်းတော်သည်တဲတော်ကိုဖြစ်လေ၏လို့ဖော်ပြထားပါတယ်။ရှင်လုကာခန်းကြီး1ပိုက်35မှာကောင်းကင်တမန်တော်ကမာရိယာကိုအမြင့်ဆုံးသောအရှင်တကိုးတော်သည်တင့်ကိုလွှမ်းမိုးတော်မူလိမ့်မည်လို့မိတ်ဆိုခဲ့ပြီးမေတော်ရဲ့ဝမ်းကြတိုက်မှာပဋိသန္ဓေဆွဲခဲ့တယ်။ဘုရားရှင်ရဲ့မေတော်ဘဝကိုရရှိပိုင်ဆိုင်ခဲ့ပါတယ်။ဒါပေမဲ့မာရိယာသခင်မရဲ့ကြီးမြတ်မှုဟာဘုရားရှင်ရဲ့မေတော်ဖြစ်ခြင်းအပေါ်မှာထက်သူမဟာဘုရားရှင်ရဲ့အစေခံဒါမှမဟုတ်တပြစ်တာဝကဖြစ်ခြင်းအပေါ်မှာတည်ပါတယ်။မာရိယာရဲ့နှုတ်ဆက်စကားအတန်ကိုတုတ်ပြန်ချိန်မှာအဲလိဇဘက်ကမိမိအားသာဝရဘုရားသခင်မိန့်တော်မူသောစကားသည်ပြည့်စုံလိမ့်မည်ဟုယုံကြည်သောမိန်းမသည်မင်္ဂလာရှိ၏လို့တုတ်ပြန်ပြောဆိုခဲ့လေတယ်။ဒီကုံမောင်တော်ပေါင်းတို့လူတွေထဲမှာကောင်းတို့ရဲ့ကြီးမြတ်မှုထက်ဘုရားရှင်ရဲ့ကြီးမြတ်မှုကိုတိမဝန်ခံတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကကြည့်ရှုပြီးမြင်တော်မူကြောင်းနှလုံးသွင်းကြပါစို့ယခုစိတ်မဲ့သိပ္ပံတပိုက်အားဖြင့်ကျွန်းနိုင်ငံသားများနဲ့လူသားအလုံးဟာသမုဒ္ဒရာတွင်ကျင်လည်ကျက်စားနေတဲ့တ attva များရဲ့အသက်သဘောဝမြစ်ချောင်းစိတ်ဆန်းများရဲ့အလတ်တရားနဲ့တန်ဖိုးများရေလောက်သားများရဲ့အသက်နဲ့ဂုဏ်သိက္ခာ၎င်းတို့ရဲ့လူအခွင့်အရေးများကိုလေးစား၍စောင့်ရှောက်ပေးကြရန်၎င်းသူတစ်ဖြစ်မိမြန်မာနိုင်ငံ၌တရားမျှတခြင်းစိုးမိုးနိုင်ရန်၎င်းရည်ရွယ်ဆုတောင်းပေးကြစို့ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်တော်ဖာကိုရောဤနမတော်အားယတည်လျက်ခြင်းရှိပါစေသောကိုရောဤနိုင်ငံတော်တည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့မြေကြီးဘုံ၌လည်းကိုရောဤအလိုတော်တည်ပြည့်စုံပါစေသောဂုဏ်ချီးစွာနှင့်ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ချီးစွာနှင့်ပြည့်စုံမှုသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ချီးစွာနှင့်ပြည့်စုံမှုသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂုဏ်ချီးစွာနှင့်ပြည့်စုံမှုသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မမြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေယူတော်မူသောယေရှုသည်လည်းမမြတ်တော်မူသည်ဂ
ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ကုန်ချစ်တော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဖျားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝန်တော်၌ပရိသေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်မိရောတာရောတန်ရှင်းသောဝိညာဉ်တော်အားဘုန်းတော်ဂုဏ်တော်ရှိပါစေ။အိုယေစုသူတို့မြောက်ပြချမ်းသာပေးသနာတော်မူပါ။မြတ်မြတ်မောသူတို့ကိုခေတော်မူပါ။ဒီမြောက်ကိုသနာတော်မူပါ။သူတို့ပြေကိုယ်သနာခြင်းကိုလိုလားနေသောဝိညာဉ်မြောက်တတိယဝမ်းမြောက်ပွဲရာနဲ့နဲစွာသောချက်၌ယေရှုဖျားရှင်သည်ဗက်သလင်မြို့နွားစခွဲ၌ပွားမြင်တော်မူသည့်အကြောင်းကိုဆင်ခြင်ကြစို့သူတို့သည်လည်းဗက်သလင်မြို့၌ရှိကြစဉ်မာရိယာသည်ပွားမြင်ရာနေလာစေလေ၏ထိုအခါသူမသည်မိမိသားဦးကိုပွားမြင်၍အနီးနှင့်ပတ်ရစ်ပြီးနွားစခွဲထဲတွင်တိတ်ထားလေ၏ကြောင်းမူကားတဲခုခန်းတွင်သူတို့ဖို့နေရာမရှိသောကြောင့်ဖြစ်၏ဒီကိုမောင်နှမပေါင်းတို့တဲခုခန်းတွင်သူတို့ဖို့နေရာမရှိတဲခုခန်းဆိုတာလူအချို့ပန်းဖြေရာနေရာစီးပွားရေးသမားများတိုင်ပင်ဆွေးနွေးရာနေရာအောင်မြင်ကြော်ကြားသူများတွေ့ဆုံသိကျွမ်းရာနေရာဖြစ်ပြီးနွားသင်္ကုတ်ကဆင်းရဲသားများစံပြောရာအဇေခံအမိခံဘဝပိုင်ရှင်များကျင်လည်ရာနဲ့အပေခံသမားများရဲ့ရှင်တန်ရာအရာဖြစ်ပါတယ်ပထမခရစ်စမတ်ညရဲ့သမိုင်းဖြစ်ရ
ဟောပြပေးချက်အရာဖန်ဆင်းရှင်ဖရာသားတော်ဟာသူပိုင်တဲ့ကမ္ဘာလောကကြီးတဲ့ကိုနောက်ဖေးတကားပေါက်ကသာကြွဝင်ခဲ့ရရှာတယ်ဘယင်တကဘယင်ဟာနွားစခွက်ထဲမှာဆင်းရဲနှုံချစွာမွေးဖွားခဲ့ရရှာတယ်အမေခံဘဝကသူ့တောင်းသားတွေသူ့ကိုလာရောက်ဖူးတွေ့ခဲ့တယ်အမှန်တရားကိုမျက်နှာကြတဲ့ပညာရှိမင်းတွေရောကိုလာပြီးတော့ဘုညွရှိခိုးခဲ့ကြဆင်းရဲသားတို့အားဝမ်းမြောက်စရာတဲ့ကိုဟောပြောစေခြင်းကငါကိုစေလွတ်တော်မူ၏လို့ဆိုတဲ့ကျမ်းစကားဟာသူငယ်တော်ရဲ့မွေးဖွားခြင်းတမိုင်းဖြစ်ရမှာစတင်ကောင်းထက်ဖော်လို့နေပါတယ်ဒီကုံမောင်မပေါင်းတို့လူသားတွေဖျားရှင်ကိုရှာဖွေတဲ့အခါသူ့ကိုမထင်မှတ်ဆုံးနေရာမှာသာတွေ့ရှိနိုင်ပါလိမ့်မယ်စိတ်နှလုံးရိုးသားဖြူစင်သူများကိုဖျားရှင်ကမိမိကိုယ်ရှင်အားဟောပြပူမြင်စေပါလိမ့်မယ်လို့နှလုံးသွင်းကြပါစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်ဥရောပတိုက်တလွားရှိပြောင်းရွှေ့နေထိုင်ကြသူများနဲ့အိမ်ယာမဲ့သူများတို့ဟာကိုလုံးရာဂေဟာအပေခံထီးကြံသူများဟာမိတ်ကောင်းဆွေကောင်းဖျားနာသူများသူတစ်ဖြစ် COVID-19 ဝေဒနာရှင်များအာကုသဖေးမမှုများခံစားရရှိနိုင်ဖို့အတွက်နဲ့သူတစ်ဖြစ်မိမြန်မာနိုင်ငံတော်အတွင်းစီလုံးချင်းရှိရန်အတွက်ရည်ရွယ်ဆုတောင်းပေးကြစို့ ကောင်းကင်ဘုံ၌ကိန်းဝတ်တော်မူသောကျွန်တော်ရဲ့ဖကိုရိနာမတော်အားယူတည်လေးမြတ်ခြင်းရှိပါစေတော်ကိုရိနိုင်ငံတော်သည်ရောက်ပါစေတော်ကောင်းကင်ဘုံ၌ဖြစ်တဲ့သို့မြေကြီးပေါ်၌လည်းကိုရောအလိုတော်သည်ပြည့်စုံပါစေတော်ကျွန်တော်တို့တို့အားကျွန်တော်တို့ခဏတည်းတို့ပြည့်မြောက်လည်းခဏတော်မှာပါဆက်ချင်းအမှုရနာကျွန်တော်ပေါင်းချင်းစစ်စေပဲလေကောင်းများနဲ့ပြီးစတော်ပါအောင်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ပြားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ခမဆိုင်ဒီနေ့ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဘုန်းကြီးစတော်နဲ့ပြည့်စုံသောမာရိယာသခင်မအားမင်္ဂလာဖြစ်စေသည်ဘုရားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်ခင်မ၏ဝန္ဒနာပြည်ဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်
ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သခင်မ၌ကင်းဝန်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပတိဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်ဂုံကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာဖြစ်စေတည်းဖျားသခင်သခင်မ၌ကင်းတော်မူမိမတကားတို့သခင်မသည်မြတ်တော်မူသည်သခင်မ၏ဝန္ဒနာပတိဆွေတော်မူသောယေရှုသည်လည်းမြတ်တော်မူသည်မိတော်သားတော်တရှင်တော်ဝန်တော်ဘုံငုံတော်ရှိပါစေ။အိုယေရှုကျွန်တော်ပြည့်များကိုပြည့်ချမ်းဒုက္ခဝမ်းမြောက်ပေါ်ရာနည်းနည်းစွာသောချက်၌သူငယ်တော်ကိုကျောင်းတော်၌ပူဇော်တော်မူခြင်းကြောင်းကိုဆင်ခြင်ကြစို့ထို့နောက်မိုးစိပညာတရားတော်နှင့်အညီတန်ရှင်းစင်ကြယ်ခြင်းဝိနည်းကိုပြုရသောနေ့ရောက်သောအခါသူတို့သည်သူငယ်တော်ကိုသာဝရဘုရားသခင်အားဆက်ကပ်ပူဇော်ရန်ယေရုရှလင်မြို့သို့ခေါ်ဆောင်ခဲ့ကြ၏သာဝရဘုရား၏ပညာတရားကျမ်းတွင်သာဝဟုသမျှကိုသာဝရဘုရားအားဆက်ကပ်ပူဇော်ရမည်ဟု၍ရေးသားထားသည့်အတိုင်းသူတို့သည်သူငယ်တော်နှင့်ပူဇော်တက္ကာတို့ကိုဆက်ကပ်ပူဇော်ရန်ရောက်ရှိလာခြင်းဖြစ်၏ဒီကိုမောင်နှမပေါင်းတို့သူငယ်တော်ကိုဗိမာန်တော်၌လာရောက်ပြီးပူဇော်အနန္တအချိန်မှာစီမေုန်နဲ့အာနာဆိုသူနှစ်ဦးနဲ့လည်းတွေ့ဆုံခြင်းရှိခဲ့ပါတယ်သူတို့နှစ်ဦးဟာဗိမာန်တော်ကိုနေ့တိုင်းရောက်လာကြတယ်အကြောင်းကတော့ဗိမာန်တော်မှာမက်ဆီယာရှင်ကိုသူတို့ဖူးတွေ့နိုင်လိမ့်မယ်လို့ခံယူယုံကြည်ကြလို့ဖြစ်တယ်သူတို့နှစ်ဦးဟာအသက်အရွယ်ကြီးရင်သူများဖြစ်တယ်စီမေုန်ကဖြောက်မှပြီးဖရာတရားကြည်ညိုသူဖြစ်ပြီးအာနာကဗိမာန်တော်မှာမိသည့်အခါမျှထွက်ခွာခြင်းမပြုဘဲကိုပြုကိုးကွယ်လျက်အစာရှောင်ခြင်းနဲ့ဆုတောင်းခြင်းကိုနေ့ညမပြပြုလုပ်ကြောင်းကျမ်းစာတော်မြတ်ကဟောပြထားပါတယ်ဒီလိုတောင်းဆုနဲ့ကောင်းမှုတွေပြုလုပ်နေတာကနှစ်အတော်ကြာလာခဲ့ပြီနောက်ဆုံးမှာမက်ဆီယာရှင်ကိုသူတို့နှစ်ဦးလုံးဖူးမြင်ရရှိခဲ့ပါတယ်မိမိတို့ဘဝတက်တာမှာဘုရားရှင်ကိုမိမိတို့ရဲ့ဘဝအစိတ်ပိုင်းအဖြစ်ခံယူပေါင်းစပ်ဖို့ပြင်းပြတဲ့စိတ်ဆန္ဒများရှိကြပြီလားဒီကိုမောင်နှမပေါင်းတို့နေ့စဉ်ဘုရားရှင်နဲ့မေတ္တာတဟာယစောင့်တည်ခြင်းဘုရားရှင်အားမိမိတို့ဘဝတက်တာရဲ့အစိတ်ပိုင်းဖြစ်စေခြင်းကိုဤလူမရှုကြဘဲနဲ့တာမိုးထားဆက်ကကြင်ကြံခြင်းအဖြစ်စီမုန်နဲ့အာနာတို့နည်းသူဘဝ၌နိုင်ရသူများဖြစ်နိုင်ဖို့အားထုတ်ကြိုးစားကြပါစို့ယခုစိတ်မဲ့စိတ်ပတိတပိုက်အားဖြင့်အမေရိကတိုက်သားပေါင်းတို့ဟာဝိညာဉ်တော်များရဲ့အလင်းပေးလမ်းညွှန်မှုကိုနှလုံးသားတကားဖွင့်ခံယူကြပြီးတပါးသူများအားကူညီရိုင်းပင်ခြင်းလူသားတိုင်းဒီဖရာသခင်သားသမီးများဖြစ်ကြခြင်းကြောင့်ညီကိုမောင်နှမများဖြစ်ရှုမြင်ဆက်ဆံနိုင်စေရန်နဲ့သူတစ်ဖြစ်မိမြန်မာနိုင်ငံ၌သူဂုံတိတ်ခါကိုလေးစားမှုရှိကြရန်အတွက်ရည်ရွယ်ဆုတောင်းပေးကြပါစို့။ကောင်းကင်ဘုံ၌ကိန်းဝဲတော်မူသောကျွန်ုပ်တို့၏ပါကိုတော်၏နမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုတော်၏နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့ကဲ့သို့
မြေကြီးပေါ်၌လည်းကိုရောဤလိုတော်သည်ပြည့်စုံပါစေတော့လက်တော်မှာမရှိခြင်းဘာမှခြင်းကိုကောင်းခြင်းရှိစေဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကျင့်ဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်ဂုဏ်ကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအားမင်္ဂလာရှိစေတည်းဘုရားသခင်သည်သခင်မ၌ကိန်းဝတ်တော်မူ၍မိန်းမတကားတို့တွင်သခင်မသည်မွန်မြတ်တော်မူသည်သခင်မ၏ဝမ်းတော်၌ပရိသေရေယူတော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်
အမီတော်သားတော်တရှင်တော်ဝိညာဉ်တော်ဘုန်းတော်ကုံတော်ရှိပါစေ။အိုယေရှုကျွန်ုပ်တို့၏ပြစ်များကိုချမ်းသာဝမ်းမြောက်ပွေရတဲ့နဲ့စွာသောချက်၌သူငယ်တော်ယေရှုကိုဗိမာန်တော်၌ပြန်လည်တွေ့ရှိသည့်အကြောင်းကိုဆင်ခြင်ကြစို့ထိုကာကုရောကအဘဲကြောင့်ကျွန်ုပ်ကိုရှာကြပါသည်။ကျွန်ုပ်သည်မိတော်၏အိမ်တော်တွင်နေရမည်ကိုမသိကြသလောဟုသူတို့အားဆိုလေ၏။သူတို့မူကားမိမိတို့အားကုရောပြောသောစကားကိုနားမလည်ကြချေ။ဒီကိုမောင်နှမပေါင်းတို့သူငယ်တော်ယေရှုဟာမိဘနှစ်ပါးကသူ့ကိုဗိမာန်တော်မပြန်ရှာတွေ့ပြီးမိဘတို့နဲ့သူလိုက်ပါသွားခဲ့တယ်။နာဇရက်မြို့ကိုရောက်တဲ့အခါသူတို့ကိုနာခံလျက်နေတယ်။ယေရှုကဉာဏ်ပညာနဲ့ပြည့်စုံလျက်ကြီးပြင်းလာခဲ့တယ်လို့ကျမ်းစာတော်များမှာလေ့လာဖတ်ရှုနိုင်ပါတယ်။တကယ်တမ်းကျတော့တဖြည်းဖြည်းကြီးပြင်းလာခြင်းဟာယေရှုရှင်ရဲ့ဘဝမှာထက်ကျွန်တော်တို့လူပုဂ္ဂိုလ်တွေရဲ့ဘဝအသက်တာမှာပို့ပြီးတော့ခံစားဖြစ်ဖို့အရေးကြီးပါတယ်။ဥပမာအဖြစ်ဘုရားရှင်နဲ့တိကျွမ်းရင်းနှီးခြင်းမှာတဖြည်းဖြည်းတိုးပွားများပြားလာရမယ်။ရင့်ကျက်ပြည့်ဝလာရမှာဖြစ်ပါတယ်။ယေရှုရှင်ကအဘဲကြောင့်ကျွန်ုပ်ကိုရှာကြပါသနည်းလို့သူမိခင်ကိုမေးတယ်။ကျွန်ုပ်ဒီခမဲတော်၏အိမ်တော်တွင်ရှိနေရမည်ကိုမသိကြသလောလို့မိတ်တယ်ကျွန်တော်တို့အားလုံးကိုလည်းယေရှုဖျားရှင်မိတ်တော်မူတာကငါရှိတဲ့နေရာကိုမသိကြသေးဘူးလားသိတယ်ဆိုရင်လာခဲ့ကြပါလားလို့ဖိတ်ခေါ်နေတဲ့သဘောဖြစ်တယ်မိမိတို့အားလုံးအိမ်အသီးသီးဆောက်လုပ်နေထိုင်ကြတယ်မိမိတို့ဆောက်လုပ်နေထိုင်တဲ့ကိုယ်ပိုင်အိမ်ကကြောက်ရွံ့မှုအိမ်ဒေါသအိမ်သဝံကြောင်မှုအိမ်နာကြီးမှုအိမ်ဖာတိဖာသာနဲ့လိလူရှုတတ်တဲ့အိမ်ရိုင်းပင်ကူညီမှုမဲ့တဲ့အိမ်သူတစ်ဖြစ်မကောင်းမှုဒုစရိုက်ပြည့်နေနေတဲ့အိမ်အပြစ်အိမ်တွေမှာတည်တည်နှိမ့်မွန်းနေထိုင်ကြတယ်အသင်းဖြင့်အိမ်စီစားကြောင်တဲ့အိမ်မာနအိမ်တွေမှာဝမ်းနဲ့စိတ်ပြည့်စွာနေထိုင်ကြတယ်အဲ့ဒီလိုအိမ်တွေကမိမိတို့ဘဝကိုတိမ်ငယ်စေတယ်မိမိတို့ရဲ့အမြင်ကိုကျဉ်းမြောင်းစေတယ်မိမိတို့ကဘာကိုဘာလာနတ္ထိဖြစ်စေတယ်ခရစ်တော်ဘုရားရှင်ကသူမိဘတွေအပြင်ကျွန်တော်တို့အားလုံးကိုဖိတ်ခေါ်ညွန်ပြပို့ဆောင်ခြင်းနဲ့တည်တံ့အိမ်တော်ရှိပါတယ်အဲ့ဒါကသူ့ရဲ့ဖခင်မဲတော်အိမ်ပဲဖြစ်ပါတယ်သူဖခင်မဲတော်အိမ်ဟာသနာခြင်းခွင့်လွှတ်ခြင်းဝမ်းမြောက်ခြင်းချစ်ခြင်းရဲ့ရောခြင်းငြိမ်းချမ်းခြင်းစတဲ့အကောင်းဆုံးစားပွဲစုံလင်စွာပြင်ဆင်တဲ့ခင်ပေးလို့နေတယ်ခရစ်တော်နဲ့ကျွန်တော်တို့ကိုယ်စီရဲ့အဘဖြစ်တဲ့အိမ်တော်မှာရှိနေရမှာကိုခုချိန်ကစပြီးသဘောပေါက်သိရှိကြကအာရရှင်လန်းစွာနဲ့သွားကြပါစို့ခုစိတ်မဲ့စိတ်ပြီးတစ်ဆရာဖြစ်အာဖရိကတိုက်သားအပေါင်းတို့ခိုးလုံခြုံသောအိမ်ကြီးဟာပိုင်ဆိုင်ခြင်းဖူလုံသောကောက်ပဲသီးနှံရရှိခြင်းမိမိတို့မိသားစုနဲ့လူတိုင်ဝိုင်းလူအမှုများကိုစောက်ရှောက်ပံ့ပိုးပေးနိုင်ခြင်းများခံစားရရှိကာစိန်လန်းလပ်ပတ်သောတိုက်ကြီးအားတန်မိုးထားထိမ့်သိမ်းနိုင်မည်အကြောင်းနဲ့အမိမြန်မာနိုင်ငံတော်တာယာဝပြောခြင်းရှိရန်နိုင်ငံတော်တလွာအမှန်တရားနဲ့ဘုံကောင်းကျိုးအတွက်ဘဝတွေကိုဆွန့်လွတ်ပေးဆက်ကြသူများရဲ့ဝိညာဉ်များအတွက်ပါထူးတတိယရည်ရွယ်ဆုတောင်းပေးကြပါစို့
Kangi Bona Junamudo, General Ipa, Koraina Mara Yudilimia Chenshivasido, Koraina and the Yapasido, Kangi Bona together, Mujibona Le, Koraya Luro di Tisomasido. Con Gesù ne Pisanamudo, Maria, the Kima Mingla Pisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi, the Kima one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Pisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Pisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Con Gesù ne Pisanamudo, Maria, the Kima Mingla Sisedri, Piada Kindi, the Kimana Junamu, Mima the Carre, the Kima the Mumiata Mudi. The Kimai one on I bread the Yuramudo, Yesu the Le Mumiata Mudi. Mira, Tara, Tanshina, Winyara, Bona, Gona, Shivasi.
အိုယေစုကျွန်တော်တို့ပြည့်များခွင့်ချမ်းသာပေးသနာတော်မူပါပြည့်ညံမှာကျွန်တော်တို့ကိုကယ်ဆယ်တော်မူပါဝိညာဉ်အလုံးသူသဖြင့်ကရတနာကျွန်တော်လာဝိညာဉ်များမူကောင်းကဲ့သို့ပို့ဆောင်တော်မူပါ တနာချင်းမေရောဖြစ်တော်မူထသောညင်ဝတ်တရားစွာအသက်ရှင်ခြင်းချမ်းသာကိုပေးသက်သောကျွန်တော်တို့တောင်းတမျှော်လင့်ရလေဖြစ်သောသခင်မအားမင်္ဂလာရှိစေတည်းဤစင်အားဌာန၌ရှိနေကြသောကျွန်ုပ်တို့ဧဝသစုတို့သည်သခင်မထံတော်သို့ကြွေးကြော်လျှောက်ပါသည်ဤမြေယာနှညင်တော်ငိုကြွေးခြင်းနှင့်သခင်မနောက်တော်သို့ကျွန်ုပ်တို့ဆုပန်တောင်းကြပါသည်ကျွန်တော်တို့ရှင်နေရှိရာဖြစ်သောသခင်မတနာတသောမျက်စိတော်ကိုကျွန်တော်တို့စီသို့လက်တော်မှာကျင်နာတနာခြင်းချစ်ခင်ဆုံးမဲခြင်းတိမ်မွေနုညံ့ခြင်းသီလနှင့်ပြည့်စုံတော်မူသောဥကညာမာရိယာဤစင်ရာဌာနမှလွတ်မြောက်သောအခါသခင်မရဲ့ဝန်ကောင်း၌ဆွေတော်မူပြီးသောအထူးလွန်မြတ်တော်မူလာသောသားတော်ယေရှုကိုကျွန်တော်တို့အားပြတော်မူပါအာမင်အမိမြန်မာနိုင်ငံအတွက်ဆုတောင်းမြတ်တာစัจ java လာတစ်ခုလုံးကိုအံ့ဩဖွယ်စွာဖန်ဆင်းအုပ်ချုပ်တော်မူသောအိုအဖမြတ်စွာဘုရားရှင်တပည့်တော်တို့၏အမိမြန်မာနိုင်ငံတော်တွင်ငြိမ်းချမ်းသာယာခြင်းနှင့်ဖွံ့ဖြိုးတိုးတက်ခြင်းရရှိရန်အတွက်တောင်းလျှောက်ကြပါသည်တိုင်းနိုင်ငံကြီးကိုအုပ်ချုပ်သူတို့၏အကျဉ်းနာတရားအားဖြင့်၎င်းတိုင်းသူပြည်သားအလုံးတို့၏ရိုးသားဖြောင့်မခြင်းအားဖြင့်၎င်းတပည့်တော်တို့၏ပြည်ထောင်စုကြီးကိုစီလုံးခြင်းနှင့်တရားမျှတခြင်းတို့၌တိုးတက်စေတော်မူပါစိတ်ကောင်းနှလုံးကောင်းရှိခြင်းနှင့်မိမိလူမျိုးကိုချစ်မြတ်နိုးသောစိတ်ထားသည်မတူညီသောအယူအဆများအထင်အမြင်လွဲမှားမှုများနှင့်မုန်းတီးမှုများကိုကျော်လွှားအောင်မြင်နိုင်ကြောင်းဤတိုင်းနိုင်ငံမှာရှိကြသောသူအလုံးတို့ကိုသိနာလေစေတော်မူပါအတူတကွလက်တွဲနေထိုင်ကြခြင်းဖြင့်ငြိမ်းချမ်းသာယာခြင်းရရှိကြပြီးအစဉ်ဖွံ့ဖြိုးတိုးတက်စေတော်မူပါကိုရောရှင်မတပါမြစ်တူသူတယောက်ကိုမျှခိုလုံအားကိုးစရာမရှိပါသောကြောင့်ငြိမ်းချမ်းသာယာခြင်းကိုတပည့်တော်တို့၏အချိန်ခါသမယ၌ကျေဝါစွာပေးသနာတော်မူပါဟုနှိမ့်ချညွတ်တော်စွာတောင်းလျှောက်အတနာခံကြပါသည်တဘာဝဘေးဥပတ်များဖြစ်ကြသောမိဘေးလေဘေးနှင့်ငလျင်ဘေးအန္တရာယ်အပေါင်းတို့မှတပည့်တော်တို့ကိုကာကွယ်တော်မူပါလူတို့ဖန်တီးကြသောအမုန်းတရားမှဖြစ်ပေါ်လာသောပဋိပက္ခဖြစ်ခြင်းခက်ရန်ဖြစ်ပွားခြင်းနှင့်စစ်ဘေးရန်တို့မှကင်းလွတ်ကြပြီးမေတ္တာတရားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ကြပါသည်ဖျားအာမင်Some
ရှင်အိုသခင်မောအပါမြစ်တရားသနာပါမိုးတောင်တဲ့နေတော်မှာဆိုရအသက်ချမ်းတော်မေရောကျွန်တော်ရဲ့အမည်ကျွန်တော်တို့အတွက်သာရှိမေတော်သခင်မလစ်တနီဖယားသခင်ကျွန်ုပ်တို့ကိုတနာတော်မူပါခရစ်တုသခင်ဖယားသခင်ခရစ်တုသခင်ခရစ်တုသခင်ကောင်းကင်ဘုံကခမည်းတော်ဖယားဤလောကအပြစ်ကိုချွတ်တော်မူသောသားတော်ဖယားSpiritu Santu ဖျားပုဂ္ဂိုလ်သုံးပါးဖျားတဆူတန်ရှင်သောမာရိယာဖျားဤမေတော်တိလရှင်အပေါင်းတို့ထက်အလွန်မွန်မြတ်သောတိလရှင်ခရစ်တုဤမေတော်ဂုဏ်ကျေးဇူးအပေါင်းတို့ဤမေတော်အလွန်စင်ကြယ်တော်မူသောမေတော်အလွန်တတ်ရှင်ဖြူစင်သောမေတော်အတိုးအထိမှကင်းသောမေတော်အပြည့်အကျေးအညော်မှကင်းသောမေတော်ချစ်ဖွယ်သောမေတော်အံ့ဖွယ်သောမေတော်ကောင်းသောအကြံပေးတတ်သောမေတော်အမျှော်အမြင်ပညာရှိသောသီလသည်ယိုသေးကိုင်းညွတ်ခြင်းခံထိုက်သောသီလသည်ချီးမြှင့်ထိုက်သောသီလသည်တကိုးကြီးသောသီလသည်တနာတတ်သောသီလသည်သစ္စာရှိသောသီလသည်ဖြောင့်မတ်ခြင်းဤကျေးမုံခြင်းပညာတော်ကိန်းဝေးရာဌာနငါတို့ဝမ်းမြောက်ရာအကြောင်းဖြစ်သောသခင်မှာဝိညာဉ်ကျေးဇူးတော်နှင့်ပြည့်စုံသောသခင်မှာပူဇော်ခံထိုက်သောဖလားတော်တရားကြီးညိုထိုက်သောဖလားတော်အကြံနဲ့သောနှင်းစီပွင့်ဒါဝိဤရဲတိုက်တော်စင်စွယ်ဖြင့်ပြီးသောရဲတိုက်တော်ရွှေဖြင့်ပြီးသောတိုက်တော်တဟာဖွဲ့ရာတစ်တာတော်ကောင်းကင်ရွှေတကားတော်မိုးတောက်ကျဲနီတော်ဝေဒနာရှိသောသူတို့ဤကိုးကွယ်ရာအပြစ်ရှိသောသူတို့ဤမိခိုရာနွမ်းဤညှိုးငဲ့သောသူတို့ဤစိတ်ဖြည့်ရာခရစ်ယာန်တို့အားမိုက်မသောသခင်မှာတရားအပေါင်းတို့ဤသခင်မှာရှေးသူတော်သူများတို့ဤသခင်မှာပရောဖက်အပေါင်းတို့ဤသခင်မှာတမန်တော်တို့ဤသခင်မှာတရားတော်ကြောင့်အသေးခံသောသူတို့ဤသခင်မှာတရားတော်ကိုဝန်ခံသောသူတို့ဤသခင်မှာသီလတဲ့အပေါင်းတို့ဤသခင်မှာယဟန္တာအပေါင်းတို့ဤသခင်မှာအပြစ်မဲ့တည်းယူတော်မူသောသခင်မှာကောင်းကင်ဘုံသို့ပင်းဆောင်ခြင်းခံရသောသခင်မှာအလွန်မွန်မြတ်သောစိတ်ပတိဤသခင်မှာ
ညောင်လေးပင်လူမဲ့တော်သခင်မှာငြိမ်သက်ခြင်းဤသခင်မှာဤလောကအပြစ်ကိုချွတ်တော်မူသောဖျားဤသိုးငယ်တော်ဤလောကအပြစ်ကိုချွတ်တော်မူသောဖျားဤသိုးငယ်တော်ဤလောကအပြစ်ကိုချွတ်တော်မူသောဖျားဤသိုးငယ်တော်ဖျားဤတန့်ရှင်သောမေတော်ကျွန်ုပ်တို့အဖို့ငါဆုတောင်းတော်မူပါဆုတောင်းကြစို့အိုမြတ်စွာဘုရားသခင်ကိုယ်စိတ်နှပြကိုကျမ်းမာချမ်းသာစေတော်မူ၍အစဉ်သီလနှင့်ပြည့်စုံတော်မူသောကညာမာရိယာ၏စုပန်ခြင်းအားဖြင့်ယခုဘဝ၌ဒုက္ခဆင်းရဲခြင်းမှလွတ်ကင်းပြီးလျင်နောက်ဘဝ၌ထာဝရဒုက္ခချမ်းသာကိုခံစားရန်အလိုငှာယေရှုသခင်၏ရွှေမျက်နှာတော်ကိုထောက်၍ကျွန်ုပ်တို့အားကယ်မသနာတော်မူပါအာမင် မေရောတခင်မထံဆုတောင်းမြတ်တာဖျားရှင်ဤတန်ရှင်သောမေတော်တခင်မဤကာကွယ်ဆောင်မခြင်းကိုကျွန်ုပ်တို့ခိုလုံပါ၏ဤကမ္ဘာလောကတစ်ခုလုံးဒုက္ခဝေဒနာခံစားရခြင်းစိုးရိမ်တောကရောက်ခြင်းမေရောတခင်မဤကူညီဆောင်မမှုကိုကျွန်ုပ်တို့တောင်းလျှောက်ပါ၏အိုမေတော်တနာတတ်သောမျက်စိတော်ကိုကိုရိုနာဗိုင်းရပ်စ်ရောဂါခံစားနေရသောသူများတဘာဝဘေးဒဏ်ကြုံတွေ့နေရသောသူများစစ်ဘေးရှောင်နေကြသောတာသမီများတို့ထံသို့လှည့်တော်မူပါရှိခင်သူများဆုံးပါမှုကြောင့်အထီးကျန်ပူဆွေးနေသောသူများကိုကြည့်ရှုတော်မူပါယောဂသည်များကိုအနီးကပ်ကြည့်ရှုနေသောသူများနှင့်အဝေးမှကူညီနေသောသူများကိုလည်းစောင့်ရှောက်တော်မူပါအနာဂတ်စီးပွားရေးနှင့်အလောက်အကိုင်ခက်ခဲကြောင့်တောကရောက်နေကြသူများကိုလည်းမျှော်လင့်ခြင်းစိတ်ခိုင်မြဲစေတော်မူပါအိုဖျားဤမေတော်ကျွန်ုပ်တို့၏သခင်မတွေ့ကြုံနေရသောဒုက္ခဝေဒနာများစိတ်ပြည့်ဖွယ်ရာများကိုအလေအမြန်အဆုံးသတ်စေရန်ယုံကြည်ခြင်းနှင့်ငြိမ်းချမ်းရေးယုံကြည်ဦးများကိုပေးသနာတော်မူပါဂါနာမြို့လက်ထပ်ပွဲ၌တာတော်ခရစ်တော်ထံပါအကူအညီတောင်းခံပေးတဲ့ကဲ့သို့ယောဂဝေဒနာသည်များနှင့်၎င်းတို့၏မိသားစုများသည်ဖျားသခင်အားယုံကြည်ကိုးစား၍နှစ်သိမ့်မှုများကိုရရှိစေရန်တောင်းခံပေးသနာတော်မူပါကျမ်းမာရေးအရေးပေါ်ကုသရေးမျက်နှာပြင်များမှာရှေ့တန်းကနေပြီးမိမိတို့အသက်ကိုရင်း၍အကူအညီပေးနေကြသောဆရာဝန်များသူနာပြုများကျမ်းမာရေးဝန်ထမ်းများစေတနာဝန်ထမ်းများကိုကာကွယ်တော်မူပါနီလန်ပေါင်းစုံဖြင့်အဖက်ဖက်မှတရားတရားရဲ့ရောစွာအကူအညီပေးနေကြသောအလူရှင်အလူမများကိုလည်းခန္ဓာဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းများကိုပေးသနာတော်မူပါအငယ်သူတို့ဤနှစ်သိရာဖြစ်တော်မူသောမေတော်ပူဆွေးဝမ်းနည်းနေသောသားသမီးများကိုထွေးပိုက်တော်မူပါကြောင်းမဲ့ဖွယ်ရာကာယောဂါဤဘေးနှင့်စိဘေးအန္တရာယ်တဘာဝအန္တရာယ်တို့မှလည်းလွတ်မြောက်စေပြီးယခင်ပုံမှန်ငြိမ်းချမ်းသာယာသောလူမှုဘဝသို့ပြန်လည်ရရှိနိုင်ရန်တကူကြီးလာသောဘုရားသခင်လက်တော်ကိုကျွန်ုပ်တို့စီသို့ဆန်တန်ကောင်းကြီးပေးနိုင်ပါရန်ဆုတောင်းပေးတော်မူပါကျွန်ုပ်တို့၏ကယ်ချွတ်ခြင်းနှင့်မျှော်လင့်ရာဖြစ်သောမေတော်တနာကျင်နာခြင်းချစ်ခင်ဆောင်မဲ့ခြင်းချုံမြတ်တရားခြင်းနှင့်ပြည့်ဝသောသခင်မ၏လက်တော်၌ကျွန်ုပ်တို့ကိုအနံပူဇော်ပါ၏အာမင်
ဒီကောမောင်နှမအပေါင်းတို့ယနေ့ရဲ့ဆုတောင်းခြင်းရဲ့နောက်ဆုံးအပိုင်းမှာယောဂဝေဒနာခံစားနေရတဲ့သူများစစ်မဲ့ဘေးဒဏ်ခံစားနေရတဲ့သူများလူသားချင်းစာနာထောက်မှုနောက်ထားမှုဖြင့်ဤမျိုးစုံနဲ့ကူညီနေကြတာနဲ့စစ်မှန်ရေးငြိမ်းချမ်းရေးကိုပေါ်ဆောင်မိသူများအားလုံးတွေမေတော်သခင်မထံပါမှာမေမောရာရီမြတ်တာကိုအတူကဆုတောင်းရွတ်ဆိုကြရအောင်မေမောရာရီမြတ်တာအိုယေရှုပြုတတ်သောသီလရှင်များခင်မထံတော်၌ဘလုံးသူမိဒီကခင်မမကြီးကိုမခံရပဲဤသည်ဟုမချဘူးပါသောကြောင့်ပြရှိသူကျွန်တော်တို့လည်းစိဗနေခြင်းနှင့်ခင်မထံတော်သို့လုံကြီးကိုးစား၍ချင်းကားရောက်လာပါသည်လူ၏အဖြစ်ကိုရမှုသောသားတော်ဘုရား၏မြတ်မေတော်တို့တောင်းသည့်ဆုကိုညှင်းပယ်တော်မူပါနှင့်နာသနာခြင်းနှင့်နာခနာမူပါဘုရားသခင်သည်တင်တို့အားလုံးနှင့်အတူရှိပါစေအနန္တတကုတော်ရှင်မြတ်စွာဘုရားခမည်းတော်သားတော်တရှင်သောဝိညာဉ်သည်တင်တို့အားလုံးတို့အားကောင်းကြီးမင်္ဂလာပေးသနာတော်မူပါစေသော